နိုင်ငံတော်အစိုးရရဲ့ဆောင်ရွက်ချက်တွေနဲ့ပတ်သက်ပြီးမြစည်းမမီဒီယာကတင်ဆက်နေတဲ့နေ့စဉ်သတင်းတွေကို SMS ကနေဖတ်ရှုနိုင်ပါပြီ။ Telino Sync အသုံးပြုသူတွေအတွက် 6611 ကို Genius On လို့ပေးပို့ရယူလိုက်ပါ။2018-2019ဘဏ္ဍာနှစ်ကစတင်ပြီးနိုင်ငံခြားအာမခံကုမ္ပဏီတွေပြည်တွင်းကိုဝင်ရောက်လာအောင်ခွင့်ပြုသွားမှာဖြစ်တယ်လို့အာမခံလုပ်ငန်းကြီးကြီးရေးအဖွဲ့အတွင်းမှကပြောပါတယ်။မြန်မာနိုင်ငံရဲ့အာမခံကဏ္ဍဖွံ့ဖြိုးတိုးတက်ရေးလမ်းပြမြေပုံပေါ့နော်။အဲ့ဒါကိုတော့ကျွန်တော်တို့ကနေပြီးတော့ဒီပြည်ထောင်စုဆွေးနွေးဖွဲ့ရလည်းအတည်ပြုခဲ့ပြီးဖြစ်ပါတယ်။အဲ့ဒါကိုလည်းကျွန်တော်တို့ကဒီခွင့်ပြုထားတဲ့ပုံစံအတိုင်းပေါ့နော်။ကျွန်တော်တို့ကအသက်အာမခံရှိတယ်၊အထွေထွေအာမခံရှိတယ်ဒီနှစ်ခုကိုကျွန်တော်တို့ကဒီနိုင်ငံခြားကအာမခံကုမ္ပဏီတွေဝင်ရောက်ဖို့ခွင့်ပြုတော့မှာဖြစ်ပါတယ်။ဒါကိုလည်းအားလုံးခွင့်ပြုတာမိသားဖြစ်ပါတယ်။နိုင်ငံခြားအာမခံကုမ္ပဏီတွေဝင်ရောက်လာရင်စီစီရွေးချယ်မှုတွေလှုပ်ဆောင်နိုင်ဖို့အတွက်နိုင်ငံတကာစံညွှန်းနဲ့အညီအကြံပေးများကိုလည်းငှားရဆောင်ရွက်သွားမှာဖြစ်ပါတယ်။လက်ရှိအချိန်မှာတော့စိတ်ဝင်စားမှုအဆိုပြုလာတွေကိုတောင်းခံထားတယ်လို့သိရပါတယ်။ဆောင်ရွက်သွားမယ့်လုပ်ငန်းကတော့ကျွန်တော်တို့ကတော့ဒီ farm တွေကိုမဝင်လာခင်မှာကျွန်တော်တို့ဘာလုပ်ရမလဲဆိုတဲ့အခါကျတော့ဒီ international consultant farm ပေါ့နော်။အဲ့ဒါတခုရွေးချယ်ရေးအတွက်ကိုကျွန်တော်တို့ငှားရမှုရှိပါတယ်။အဲ့ဒါလည်းဘယ်လိုသွားမှာလဲဆိုတဲ့အခါကျတော့ international competitive bidding သဘောမျိုးနဲ့ကျွန်တော်တို့စီစစ်ပြီးရွေးချယ်သွားမှာဖြစ်ပါတယ်။နိုင်ငံကအတွေ့အကြုံရှိပြီးပြည်တွင်းမှာဆောင်ရွက်ခဲ့တဲ့ကုမ္ပဏီကိုငှားရဆောင်ရွက်ဖို့စီစဉ်ခဲ့ပေမဲ့ပွင့်လင်းမြင်သာမှုအားနည်းတာတွေနိုင်ငံတကာကလည်းထောက်ပြမှုတွေရှိလာနိုင်တာကြောင့်ပြန်လည်ရွေးချယ်မှုတွေပြုလုပ်ခဲ့ပြီးအချိန်ကြာကြာမှုတွေရှိခဲ့တယ်လို့သိရပါတယ်။နိုင်ငံခြားအာမခံလုပ်ငန်းတွေကိုအတအာမခံနဲ့အထွေထွေအာမခံနှစ်ခုစလုံးခွင့်ပြုပေးသွားမှာဖြစ်ပါတယ်။ကျွန်တော်သတင်းတော့မုံမြင့်စောပါ။